ี้เนี่ยบางทีเวทังไหนเราเนี่ยแค่เรื่องจริงดูดูเนี่ยบางทีมันจริงดูเนี่ยบางทีมันจริงหรือจริงดูไปรู้รู้จริงจริงดูไปรู้มันไม่จริงจริงมันรู้รู้จริงดูเหตุการณ์ที่อะไรเราเนี่ยไปรู้รู้มันดูดีไหมบ้างดูกูไปดูดีอะไรก็ตามเนาะเออเว้ยดูไปรู้มันไม่ดีไปดูกูไปดูดีอะไรก็ตามรู้รู้จริงดูเรียนที่สถานีอะไรเราเว้ยรู้จักไหมคนละอย่างเออบารมีรู้สุดเลยสักอาวุธตามังอาลีเนี่ยต้องพาเถอะเขาบอกอริยสัจบารมีลุนี่ลุต้องเห็นบุกเอาไหมครับอริยสัจพิภูยันเย่อธิการเซลล์เล็กลุอริยสัจบารมีลุไอ้ลุนี่ลุต้องบุกเอาเนี่ยนะเอออริยสัจเจ้าเตะดูสวยเนาะที่บารมีอาแท้ยาวสิเนี่ยที่บารมีเสวาจีเรศก็ตัวลูกเขยรับที่กองที่บาลีเซลล์ปุบีบาเซลล์ปุบีตาเลยที่จะเอาทุเรียเออที่บาร์มีเซวาจีอะไรอ่ะที่บาร์มีเซวาสุดเลยก็มีเสียพี่เอาไว้รำโอเคเนี่ยที่รู้เองตาวก้าบาร์ดีได้สิเด้ที่นั่นสิเด้ตาวก้าเลยที่ท้องนี่อะไรที่ที่บาร์เลยที่บาร์ที่ยังเลยที่บาร์ด้านหน้าตัวดูอันไหนแต่เกลือเนี่ยอุ้มดูว่ากูยังไม่สิริโก้ดูว่าด้านหน้ามันดีแบบนี้อุ้มดูว่าดูข้อที่มาพบกันเนาะเออรู้ไหมอุ้มดูว่าดีแล้วเลยแบบดีมากเลยดีแล้วที่ดีแล้วที่อะไรก็ว่าใจได้ดีแล้วสุดาเวียววารีได้ดีแล้วเราก็ไม่ใช่ผู้เสียเนี่ยอุ้มยุ่งไม่ดูบ้างยังไงเอาเป็นเนาะไอ้รอด้านหน้ารู้ดีแล้วรู้มาไม่ใช่ผู้เสียเนี่ยอุ้มยุ่งดูบ้างใช่ไหมที่บารมีเรียนไม่ใช่ผู้เสียดูบ้างใช่ไหมดูบ้างใช่ไหมผู้เสียดูเรียนแต่เรียนหนุ่มยังไงมันยังไงผมรู้ตัวจริงดูเรียนกูแต่มองใจอะไรยี่เรียนยากที่ไหนก็ที่ไหนอุ้มเนาะตอนนี้ตัวมันกูไม่เข็งเลยนะสุดากูเลยตัวเข็งเราไม่เอาใช่ไหมเนาะไอ้รู้ที่เกิดรู้จริงดูเรียนแต่เรียนหนุ่มอะไรอย่างรู้นึกแต่เรื่องโน้อะไรอย่างมันมีมุลุสุลุจีการหูไม่ดีไหนการยาจ้องเลยไม่ดีไหนการยาจูเลยไม่ดีไหนที่ตันตราเลยร้ายเลยไม่ดีไหนไม่ดีเลยด้วยที่ตันตราเนี่ยลักษณะสุดอะไรวิลาวิไม่ดีไหนไม่ดีไหนเนี่ยด้วยทุกข์อะไรไม่ดีไหนทุกข์ไม่ดีไหนเนี่ยด้วยตมุริยาเลยไม่เป็นไหนมีโยระเลยไม่ใช่ไหนทุกข์ที่อ่อนลงแต่ไม่ได้เลยไหมอภวานัยใช่ไหมเนาะไอ้ลูกศิษย์จะอริยสัจไม่ดีไหนอริยสัจไม่ดีอริยสัจอริยาเลยไม่เชื่อไอ้เราอริยะที่พูดอย่างเนี้ยคือการเฉลี่ยที่เด็ดเลยสุบารมีลูกลูกย่อมาบอกแล้วเนาะบารมีสระอริยะที่พูดอย่างเนี้ยคือการเฉลี่ยที่เด็ดเลยแต่สุบารมีลูกลูกย่อมาบอกเนาะไอ้เราจุดพิจารณาเลยเว้ยแต่แค่เราเลี้ยงเชื่อในกบฏได้ไม่ถูกเลยอันนี้ถ้าที่บารมีที่เกี่ยวละมโหฬารสุขอะไรเนาะถ้าเป็นเลยสุเมรัชนี่แหละสิสุดอทันนี่แหละสิแต่ถ้าจะเจนี่มาเนาะตูดานาริเลยพี่มาวะตีลาริเลยเข้าดีมาวะภาวนาริเลยปวงมาวะเมตตาริยอขันธีริยออุปขาริยอเข้าเนาะปัญญาริยอที่ลงมาวะเอ้ยดูลงนี่แหละอาริยะตู้เยสิกันเฉ็ดเลยขึ้นอริยะติสาติโหยะสิกันเฉ็ดเลยขึ้นเอ้ยดูขึ้นได้ด้วยตูอริยะติสาโอติยาเลยจะบอกมาบ่เนี่ยเนาะระบาลมีสุเรสกาละตะเกยใดก็รอพุทธเสียจีอ่ะนี่ดิยอตูตะเกยเวะตูดิกนี่บารมีอเนอัตถะตินี่จะเป็นโหลမျိုးအာဝတ်တော့ဝတ်ဘွားတော့လည်းပဲသူဘယ်လိုပါရမီရှိခဲ့တယ်။သွားဘွားကြတယ်လည်းသူဘယ်လိုပါရမီရှိခဲ့တယ်။ခွေးဘွားတော့လည်းပဲဘယ်လိုပါရမီတွေရှိခဲ့တယ်။ဟုတ်ကဲ့နော်မင်းတို့အမတ်တို့တော့လည်းဘယ်လိုပါရမီတွေရှိခဲ့တယ်လို့ပြောတာမျိုးမရှိပါဘူးပေါ့။မရှိဘူးမယ်လို့လည်းပဲပါရမီဆိုတာကဒီကနေ့တော်တော်ညံနေတယ်။တော်တော်ညံနေမယ်အဲ့ဒီတော်တော်ညံတဲ့ပါရမီဟာသူ့တို့ထဲမှာတိတိခွားခွားပါလာတဲ့မဟာနာဗုဒ္ဓဘာသာနဲ့ပါတော့ပူပြီးတိတိခွားခွားပါပါတယ်။ဒီထဲမှာ9ပါးပါလာလို့6ပါးပါလာလို့ပါရမီတွေလည်းရှိသေးတယ်เทวาณีปูปิสกาละ7บา7บา7บาเลยเว้ยบารมีเนี่ยฉิได้เลยป่ะครับไอ้หลูမျိုးอธุรีอะๆย้าราฤทธิ์เข้าเกี่ยวกับบารมีสุดแห่งอหาระฮะตุลุธีราวาระลงอยู่ธุรก็ผุดอยู่ขึ้นเนี่ยบะโหอุฑฑฎอมาเลยดาปิดเลยเสียไม่ถูกป่ะก้าวหน้าฤทธิ์ขึ้นได้ด้วยก้าวหน้าฤทธิ์ขึ้นโหปิดเลยเสียไม่ถูกไปแม้ตุลุพยาก็ฮ้อราไม่ถูกอยู่จะบอกอ่ะป่ะฮ้อราไม่ถูกดูทีนี้บารมีเนี่ยอเนกถาติณีจานีกาမျိုးโหบวบวฤาพยาจีฮะเบลุลุกขึ้นได้เลยสุราမျိုးတော့ဟုတ်မှာမဟုတ်ပါဘူးပေါ့ဟုတ်မှာမဟုတ်ပြင်မလို့ပညာဆိုတာကျွတ်လို့မယ်လိုအပ်တာပေါ့ပညာပါရမီပေါ့နော်ပညာဆိုတာသင်္ခါရဲတတ္တဓာတုပဲတတ္တယူပပဲတတ္တအာတမိုင်းပဲတတ္တတတ်တယ်ဆိုရင်တတ်တဲ့အတွက်အထိုက်လေရောက်တော့သင်ခြင်းမှုမှာပူတာပဲလို့ပြောကြတယ်ပေါ့ဗျာနော်အဲဒီလိုပဲနိခမလို့ဆိုတဲ့အာယုန်နေနဲ့ဆက်လင်းလို့လွတ်မြောက်အောင်ဒီအတ္တဓာတ်ထဲမှာမနေမိအောင်ပေါ့ဗျာကာမအာယုန်နေစေလဲအတ္တဓာတ်ရှိတယ်ပေါ့လားဗျာကာမအာယုန်နေစေအာရိနဝါလဲရှိတယ်အာရိနဝါရှိရင်သိတဲ့ရတယ်အတ္တဓာတ်ရှိလို့ရှိရင်ตายရတယ်အဲဒီလိုအတ္တဓာတ်ရောအာရိနဝါရောနှစ်ခုကလွတ်မြောက်တယ်မိခမအနေထားမျိုးလောက်တာဟာတော့ပြေ
เสียยามาลุกแค่ลุกแค่ดูลุกด่าเหรอทุกสิ่งแต่ยิ้มยิ้มบ่อยากคิดดีมาบ่ล่ะวะไอ้หลุมนี้ก็หนีดีมาตู้ซื้อขออยู่ยามาบ่อซื้อขออยู่ยายังก็หนีไปแล้วมาคุณน่ะก็กันนี่เจ้านี่ตีละแม้กันนี่เจ้านี่ตียังก็หนีไปแล้วกันเนี่ยอาจารย์เนี่ยอายุนี่ขึ้นไปกิเลสตาเนี่ยวิบัติดีแล้วตีละแม้ဟုတ်ဒီဝိတုံးကလည်းပတ်တဲ့တန်တရားကိုသူသိလာမယ်တန်တရားကြည့်ရင်ကနေမှတန်တရားရဲ့လက္ခဏာဖြစ်တဲ့ဩဒီလိုတန်တရားဖြစ်နေလို့ထင်လာတဲ့ပုံကြီးကဘာကောက်ပုံပါလားဒီဘာကောက်ပုံကဆင်းမလှပါလားအနိစ္စဖြစ်နေပါလားဒုက္ခဖြစ်နေပါလားအနတ္တဖြစ်နေပါလားလို့သူသိမှာမဟုတ်လားဗျာဒီလိုသိမှသူဒုက္ခသိတာဖြစ်တယ်အဲ့တော့သူဒုက္ခသိတာကတော့ဖြင့်ပထမဆုံးအရိယသစ္စာနယ်ရဲကိုစပြီးဖြီးထားလိုက်တာလို့ပြောကြတယ်နော်သူမေတ္တာဖြစ်လို့သာသူဒုက္ခပြီးတာပေါ့နော်အဲ့ဒုက္ခပြီးလို့ဒါသမှုတရားလည်းသူပယ်တာနဲ့ရောတာဆိုင်တယ်ဆိုတဲ့ပြာသူလွတ်လပ်မှုဖြစ်တာလို့ပြောမှာပေါ့ဗျာအဲ့တော့ပြောမယ်ဆိုရင်ပါရမီဆိုတာဟာအရာခတ်သိရဲ့ပါရမီမဟုတ်ပါဘူးပေါ့ပြောမယ်ဆိုရင်အရိယတစ္ဆာရဲ့ပါရမီပါလို့ဒါလို့ပြောမှာပေါ့ဗျာနော်အဲ့ဒီအခြေခံချက်ပဲဟုတ်တယ်အရိယတစ္ဆာရောက်ဖို့ရန်ရဲ့အခြေခံအချက်ဖြစ်လို့ပါရမီလို့ပြောတာပါလို့ဒါလို့ပြောမှာပေါ့ပါရမီဆိုလို့ဒါနပါရမီလို့ဆိုလို့ဒီကန္တာတိုင်းမူဒါနပါရမီလို့လည်းပဲမလုပ်လိုက်အောင်မှဖြစ်မှာနော်ဘုရားဗောဓုအာပါရမီဖြေပါတဲ့မှာအရိယသစ္စာရဲ့အခြေခံဖြစ်နေပါရမီတွေဖြစ်တဲ့အဲ့ဒီပါရမီတွေကမှလည်းပဲပထမဆုံးပါရမီကဒါနပါရမီတဲ့လို့ဆိုလို့ဒါနတွေတောက်ပြီလို့ဖြစ်ပြရတယ်အာတဝါယူတော့လို့ပြောတယ်တကယ်အာတော်တွေယူကြည့်နေလို့ဖြစ်နေလို့ကျင်လည်းပဲအဲ့ဒီပါရမီကအရိယသစ္စာအတွက်ပါရမီမဟုတ်ဘူးဖြစ်မှာနော်အာတဝါယုံကြည်မှုရံအတွက်ပဲပါရမီဖြစ်မှာတော့အဲ့ဒါဆရာကပြောဟောလေပုံသာဆုံးခေါ်တော့ရေရေညလာကြီးသုံးပါတာဟုတ်ပြီမြင့်တဲ့ခန္ဓာဒီကစိတ်ဆုပ်မှုတဲ့ခန္ဓာအဖြစ်မှာဆရာပြောတဲ့ဘုရားရဲ့ကြောင်းနဲ့ပြောရင်တော့ဒီရေရေမလာစဉ်းလို့စိတ်ကြောင်မနာလေးလာတာလေးရေရေရိပ်နေရလို့ပြီးတော့ဘောရိကနဲ့စီပလင်ရောက်ပြီးဒီဓာရဲမှာပြန်ပြီးသင်္ကန်းတာကြည့်ကြရနမူနာကြည့်ကြရတံဝေရရပြန်ပြီးပြန်စဉ်းပြောရနေတော့ပါဖြစ်လိုက်တယ်ဒါပဲပေါ့ဗျာဒါပဲပေါ့ပို့ဒီကိလေသာဟုတ်တယ်သူနေခဲ့ရတဲ့ဒီဥပါဒณะခန္ဓာပေါ့ဗျာသူနေခဲ့ရတဲ့ဥပါဒณะခန္ဓာကိုပြန်ပြီးတော့ပဲသူခေါ်ရမှာပေါ့ပြီးတဲ့ level လူဆိုတာဟာဘယ်ပုံနိုင်တာကြည့်ရမလားကျောင်းကျက်တော့ဆိုရင်လည်းဒါဟုလားသူပုံစံထုတ်ပြီးပြောတာဆရာအဲဒါဟုလည်းပုံစံထုတ်မယ်တိထက်တိထက်သူနာမှာရှိနေတဲ့ဆရာရဲ့ဝန်ကျင်နာမှာရှိနေတဲ့ဟိတုပုံစံလေးဟုတ်လားအဲဟိတုပုံပြင်းနေပေါ့နော်အော်ဟိုလေဟိုအနောက်တိုင်းကဒီတထောင်တညလူတွေကဒီသူ့ဘုံဘုံပြင်းနေပေါ့အဲအတူရှိအနေနဲ့ရှိရှိနေတာပဲရှိရှိနေတာရှိရှိနေတော့ကျင်ရပါအောင်ဟုတ်တယ်အဲ့လိုဆိုတော့ဒီဘုံတစ်ခုဟာဘယ်လိုများတစ္ဆာပြတ်ထုတ်ဖို့ရန်အတွက်ပြင်းရတယ်လဲနောက်တစ်ခါအဲ့ဒီဘုံတွေကထိုင်းတိုင်းကြာအထိုင်းတိုင်းခံတဲ့အဲ့ဒီဘုံနဲ့ထိုင်းတိုင်းအဲ့ဒီဘုံတွေကထိုင်းတိုင်းကြာနဲ့အပြင်ဘက်ကအထိုင်းတိုင်းခံရမဲ့ဘုံတွေကထက်ကြလားပေါ့ဗျာတော့ဘာပြင်းနေတဲ့လူတယောက်ဆိုလို့ရှိရင်ပြင်းတဲ့အတွက်ဒုက္ခရောက်တဲ့ပုံမျိုးကိုသူတို့ကပြောရမှာမဟုတ်လားနော်ပြင်းနေတဲ့လူတယောက်ကိုပြင်းတဲ့အတွက်အကျိုးရှိတဲ့ပုံပြင်းသွားပြောလို့ရှိရင်သူပိုပြင်းသွားမှာပေါ့နော်အဲအဲ့လိုမျိုးလို့ကျုပ်တို့ဖျားကြည့်မှာပုံနေလည်းပဲသူအများကြီးရှိနေမှာပေါ့ရှိနေတဲ့အထက်မှာသူ့စီမှာပုံနေတက်ရိုက်ထောင်ထားရရလို့မဟုတ်ပေမဲ့ဟိုကကြားတရားကြားနေတော့သိနေရမှာပေါ့နော်တကယ်ဟိုကကြားတရားကြားလည်းကြားမှာပဲကျုပ်တို့ဖျားလည်းပဲတော်တော်ဒီများစကားနားထောင်နေပုံရှိတယ်ရဟန်းနေဒီကိုသူသွားတရားဟောတော့မယ်လို့ဆိုရင်သူရောက်တယ်ဆိုရင်ရဟန်းနေကိုနှုတ်ဆက်ထားကိုယ်တိုင်ကိုကဟိုကျုပ်တို့အခုဓမ္မသတိကပုဂ္ဂိုလ်တရားရောက်တာတော့ဣဒ္ဓတ်ကိုသူပဲလို့နှုတ်ဆက်လိုက်တယ်လို့ဆိုရဲပဏာမဂါထာလေးနဲ့နှုတ်ဆက်လိုက်တယ်ပေါ့နော်ပဏာမဂါထာလေးနဲ့ဘုရားအကြောင်းကိုရှင်းမှပြီးတကလားတခါတည်းအတန်လေးပြည့်ပြီးတကလားနှုတ်ဆက်လိုက်တယ်ကျုပ်တို့ဘုရားအဲ့လိုမျိုးလို့အတန်ကိုခါတယ်သူဟောမဲ့ပုံစံအတန်ကိုတည်ပြီးတော့နှုတ်ဆက်တာမျိုးမလုပ်ဘူးနော်ပါကာနုဿဘိက္ခုရိတ္တရဏိကထာယတဏိသိဏာအဲအဲ့လိုမျိုးလေးသူနှုတ်ဆက်တာတော့ကာနုဿဘိက္ခုရိဆိုတာရဟန်းတို့တဲ့အခုအခါမှာတဲ့မင်းတို့မပြည့်ပြတ်သေးတဲ့စကားပါလေတဲ့ဟာလာရာနဲ့မင်းတို့စကားရက်သွားရတယ်အဲ့ဒီရက်သွားတဲ့စကားပါတော့လို့မေးတာတော့ကဲအဲ့လိုမေးတာဆိုတော့ကြည့်တော့မဟုတ်ဗျာသေတ္တကြီးကိုသူလာပြီလာတဲ့အခါသူသေတ္တနဲ့စကားပြောလိုက်တာဗျာငါမလာခင်တော့ပြောနေကြတဲ့ငါလာတာနဲ့ဖြတ်ထားလဲရတဲ့စကားပါတော့လို့ဖြတ်ပေးတာတော့တဲ့တလို့ဆိုတော့ဒေတာပြန်ပြောမှာပေါ့ဘုရားဒီလိုလို့သုံးကသွားရင်လည်းဘသူတွေဘယ်လိုဖြစ်နေတာအကြောင်းကြားခဲ့တာအဲအဲ့လိုမျိုးလို့ပြောမှာပေါ့အင်ဂျင်နီယာကြီးမှာဒ
ี่มาเนี่ยตาตาเท่าไหร่เนี่ยเออไอ้ลูกเนี่ยโหดตาเปียวน่ะเว้ยโหดนะเนาะเสียเปียวได้เปียวเองเสียเตียฮ้อได้ฮ้อได้กาหนุฑภิกขุเอเตระหิกถายะจ้ะตะทิปารารีเจเว้ยบ่ท่านเนาะตูปิยตะกูยောက်ได้สู่ปิยตะกูถ่ายพี่တော့อตันเล็บปิดไล่ตาမျိုးนี้ตูไม่ลึกหูเวทมีถั่วลากาก็เสียเวทมีจะชิงเล็บเย็นๆเกลินเนี่ยอตันเล็บปิดพี่တော့ดาเตยพี่โซไล่ตาบ่ล่ะครับธรรมจริกะปุคคเตียวเลยบลินหมอตัดพี่เสียคาแล้วอตันเล็บเย็นๆเกลินเนี่ยคาพระจิกโคไล่ตาบ่เนาะเสียรีเล็บปูดอปะไล่ได้ปูดอปะไล่ได้ดาตูอตันเตยปะไล่ตาเนาะถ้ามาปิยตะนึกแต่ตาบ่หูเนาะอะคุณน่ะတော့จุตุพระก็တော့บ่หูไอ้ลูกเอ๋မင်းတို့ကငါမလာခင်တော့ပြောနေကြပြီငါလာတာနဲ့ပြတ်သွားရတဲ့စကားကဘာ ਈ တော့လို့ပြီးတော့ဘုန်းကြီးကပြောကြတယ်တပည့်တော်တို့ဖျားတဲ့ရေကြီးတွေတောင်းပြောနေတာတခါတည်းဟိုတာဝတိယမြေကဘယ်လိုအာလူယမြေကဘယ်လိုနဲ့ရောက်တဲ့ရာပြောနေကြတာပေါ့ဟောဖျားကပြောဆိုသူတို့ကြည့်တဲ့ဟာကနေပြောမှာအလိုက်လျားသူစကားပြောတော့ဘူးလို့အဲ့ဒီမြေတွေအကြောင်းပြောနေကြပါဆိုရတဲ့မင်းတို့ကိုယ်တည်းကမြေကြောင်ပြောပါလားပထူကြီးကြောင်ပြောပါလားဆိုတော့ဒီကုပ္ပရဏိကနာပထူကြီးရဲ့ဒါဝရပြစ်ပုံနဲ့အကြောင်းတွေကိုကျွမ်းနေပြီးတော့ပြောဖို့ရဘသူရွေးချယ်နိုင်တယ်လဲဘသူသိနိုင်တယ်လဲဆိုတာမျိုးနဲ့သူပြောတော့တာဗျအဲ့တော့ပြောမယ်ဆိုရင်ရုပ်တို့ဘုရားအလွန်သူများစကားနားထောင်နေသူလို့ပြောရမှာပဲဗျသူများစကားနားထောင်နေသူဆိုတော့သူ့လည်းပုံကြီးလည်းအများကြီးရမှာအများကြီးရှိမှာလို့ပြောရမှာပဲအဲ့လိုဆိုတော့လည်းသူတင်းလျော်ရာတင်းလျော်ရာဘုန်းကြီးတွေကိုသူပြောပြသွားတာပေါ့လူတွေသူတွေကိုလည်းပြောပြသွားတာပေါ့အဲ့ဒါတကယ်ကြတော့ဇာတကတွေ။အဲ့ဒီဇာတကတွေဟာဇာတကဓမ္မတွေ။ဇာတ္တမတွေပေါ့ဗျာ။ဟိုဟာတုဒ္ဒါတုဒ္ဒန္တဓမ္မတွေ။တုဒ္ဒန္ဓမ္မတွေပေါ့။ဟိုဓမ္မပဒတွေကြတော့ဓမ္မဂါထာဓမ္မတွေ။အဲဂါထာတွေဟိုပဲဂါထာတရားတွေပေါ့ဗျာနော်။အဲအဲ့လိုမျိုးလို့တို့ကနေပြီးတော့သိရမှာဟိုဇာတကဓမ္မတွေကိုဇာတကတွေဆိုတာပုံဓမ္မတွေလို့တို့မှတ်ပြီးရ။တကယ်ကိုအဖြစ်အပျက်တွေကိုပြောခဲ့တယ်ဓမ္မတွေလို့သူမှတ်တာနော်။နမူနာယူရမှာအဖြစ်မှန်လို့ဆိုတာဟုတ်တယ်ဗျာနမူနာယူရမှာအဖြစ်မှန်လို့ပြနေတယ်သူတို့ဇာဖတ်နုနုတုံးကဝတ္ထုကောင်းကောင်းတစ်ပုဒ်ဖတ်လိုက်လို့ရှိရင်ဝတ္ထုကပေးတဲ့နမူနာပဲရမှန်းကိုမသိဘူးအဲ့ဒါကလွန်စရာပြောလွန်ပြီးတော့တာယာစရာပြောသူတို့ကတာယာသွားတာပဲသူတို့ကတာယာမှုနဲ့ဖတ်တာပဲအဲ့လိုမျိုးနဲ့ဖြစ်ဖြစ်သွားတယ်ပေါ့ဗျာတကယ်တော့သူပေးချင်တာတို့ဘာလဲအဲ့ဒါမျိုးကိုသူတို့မသိဘူးလို့ပြောကြတယ်ပေါ့အခုလည်းပဲသူတို့ရဲ့ဇာတကကိုဖတ်ကြရတယ်ဘုဒ္ဓဘာသာဝင်တွေကလည်းပဲတကယ်နမူနာကြီးကြာလို့ဘာလို့ပြုမသိဘူးကြာအဲ့လိုမသိတဲ့အတွက်ဘုရားပဲဘဝကြီးဖြစ်ခဲ့တယ်၊သွားကြီးဖြစ်ခဲ့တယ်လို့ဆိုတဲ့ဟာမျိုးနဲ့သူဖြစ်သွားတာပဲကြာအဲ့တော့သက်ဆုံးတယ်ဆိုရင်တရားဟောတဲ့ပုဂ္ဂိုလ်ကလည်းပဲဇတ်တော်ပေါင်းတော်မူကြီးလို့ဆိုပြီးတဲ့နောက်ဆုံးပါဘုရားကြီးအဲဘိဓမ္မာတရားကိုသူကဆက်ဟောမှာဗျကုသရောဓမ္မောကုသလတ္တဓမ္မတာနဲ့မယ်အတန်းကိုပြင်ပြီးတော့သူကတဲ့သူတောင်းကြကုန်ဆိုပြီးတော့နောက်ဆုံးမကြတော့နိဗ္ဗာန်ကိုရပါလို့တော့သူတောင်းကြကုန်ဆိုတဲ့ဒါတိခေါ်ကြမှာနော်အဲ့လိုနဲ့တရားသိတာဗျာ။အဲ့တော့ပြောမစေပါရမီဆိုတဲ့စကားကကျုပ်တို့ဘုရားဟောခဲ့တဲ့စကားတော့ပုဂ္ဂိုလ်ခဲရင်ပါတယ်။ဒါပေမဲ့မဟုတ်တော့လည်းပဲကျုပ်တို့ဘုရားဟောတာလိုပဲအလေးထားတတ်ပါတယ်။ဘာယနာကလုတာပဲဖြစ်ဖြစ်ထေရဝါဒကလုတာပဲဖြစ်ဖြစ်။အဲဒါပေမဲ့ပါရမီဆိုတဲ့ဟာတိုင်းဟာအရာတိုင်းပါရမီလို့မလို့နဲ့။အရာတိုင်းပါရမီလည်းမဟုတ်ဘူး။ဥပမာလို့ဥပမာတော့အကြောင်းဆရာဖြစ်ရင်အကြောင်းဆရာပါရမီဆိုတာရှိပါတော့နော်။အကြောင်းဆရာဖြစ်ဖို့အတွက်ဆရာတတ်တဲ့သိဗံကိုတက်ထားပြီးနေပြီလားအဲကလေးစိတ်ပညာတို့ဘာတို့ပါတဲ့ပေါ့ဗျာတော့ဒါမှမဟုတ်လို့ရှင်လည်းပဲအဲဒီကြောင်းဆရာတတ်တဲ့မတက်ဘူးသေးတော့မှဒီတန်းနေဒီတန်းနေကိုကျွမ်းကျွမ်းတဝင်ကိုတင်ကြတက်မြောက်ပြီးသွားပြီဖြစ်ကြလားဒါပါရမီပဲမဟုတ်လားကွာအဲဒါဘာပါရမီတုံးလို့ဆိုရင်တော့ခုနပြောတဲ့အရိယတစ္ဆာဖြစ်ဖို့တော့ပါရမီတော့မဟုတ်ဘူးကြောင်းချာဖြစ်ဖို့တော့ပါရမီတော့ဖြစ်တော့အဲခုလိုမျိုးလို့ဈေးရောက်မယ်လို့ဆိုတော့ဈေးရောက်တဲ့ပါရမီအများကြီးရမှာပေါ့နော်တကယ်လို့များခင်ဗျာဈေးရောက်တာပါမိတိဘယ်တော့ကြောင်ရောက်နေလေခင်ဗျာပါရမီမပါဘူးလို့ရှင်တော့ခင်ဗျာဈေးရောက်လို့ဖြစ်မှာမဟုတ်ဘူးเนาะဟုတ်ပါဘူးဈေးရောက်တာတူတူတူဆက်ကြီးနဲ့ဘာမှတခါတည်းလဲလဲရွရွာလည်းမရှိပေါ့ဗျာဟာတူနဲ့ကိုယ်နဲ့ကတခါတည်းအသေးယူမျှတအောင်တဲ့တခါလဲကိုယ်အနစ်နာခံရတာမျိုးရှိနေတာလဲပဲအနစ်နာဆိုတာလဲမခံခြင်းပေါ့အဲဒီလိုမျိုးဖြစ်တဲ့ဆိုရင်ဒါခင်ဗျာဈေးရောက်ပါရမီမရှိတဲ့သူလို့ပြောရမှာเนาะဆက်ရောက်နေလဲပဲစိတ်ကြီးမျက်ဆောင်ရတာသိရှိမှာမဟုတ်ဘူးလို့ပြောကြတယ်เนาะပါရမီရှိတဲ့လူကတော့သူ့ရဲ့ခေါ်ဖို့ပြောဖို့ကစပြီးတကလားလိုက်လျော့တာတွေတို့ဘာတွေတို့ကဝယ်လာတဲ့သူအနေနဲ့ဆိုရင်ဒီဆိုင်ကတော့ငါမိတ်ဆွေပဲလို့ဆိုတာမျိုးစိတ်ကကိုယ်ကိုပေးထားခဲ့တဲ့အခြင်းမျိုးရောက်အောင်လုပ်နေတာမျိုးကဒါသူပါရမီလို့ပြောရမှာပေါ့နော်ခုနကတော့အဲ့လိုပါရမီတော့မဟုတ်ဘူးအရိယတစ္ဆပါရမီပေါ့နော်အရိယတစ္ဆပါရမီဆယ်ပါးထဲမှာဒါနပါတယ်ဆိုပြီးတော့ဒါနတွေပေးဒါနသူပေးရမှာပဲကွာပြီးတော့ဘုဒ္ဓုံကြီးတောက်ပေးဘောနာနေတောက်ပေးခ
ุยดิวเลยเจ้ายื้อบ่เนี่ยเนาะกะลีดิวเลยว่ารู้ทับเบ้บ่เนี่ยล่ะจะรู้မျိုးหลู่တော့ก็กูก็ยอมอ่ะเนาะคุยดิแล้วไม่ช่วยอ่ะกูโหไปมั้ยโหแล้วเว้ยคุยดิช่วยอ่ะแลอาตวะเสียงว่าฮอตุขึ้นผู้อย่างใส่แต่เนี่ยกูช่วยอ่ะทนดงนี่ไปเลยตัวแล้วเว้ยอาตวะเสียงว่าฮอตุเนี่ยใส่แต่เนี่ยไปอ่ะงาทนดงนี่กูไปเลยอะกูงาบารมีขึ้นขึ้นไปถ้าน้องบัวจะรู้ขึ้นเนาะเพียงอาอารมณ์ไม่ทุรุเดะดูขึ้นมาเว้ยรู้ขึ้นเนาะถ้าก็อาตวะอยู่ดีนี่เนาะอาตวะวุฒิธรรมว่าฮอตุนี่บอกอ่ะบ่เนาะเอ้ไอ้หนูนี่หลุขึ้นเลยอ่ะไอ้တော့ทานะปิทานะบารมีขึ้นเด้สุราแน่တော့ทานะใต้เนาะบารมีบ่ปูลูกดิรู้บอกอ่ะบ่เนาะอาตวะขยะวะหะဖြစ်တယ်ทานะมาปารมีทานะดิรู้บอกอ่ะบ่เนาะဘာလို့ကျွန်တော်ပါရမီဆိုတာအရိယတစ္ဆာရဲ့ပါရမီလို့ပြောတာဘုဒ္ဓေတနာမပြီးဘူးအရိယတစ္ဆာဖြစ်ဖို့ရဲ့ဒါပါရမီဖြစ်တဲ့အတွက်အဲ့ဒီပါရမီထဲမှာပါတဲ့ဒါနဟာဒါနတိုင်းကဒါအရိယတစ္ဆာပါရမီမဟုတ်ဘူးအာတဝကိယဝဟဖြစ်တဲ့ဒါနတာလည်းပါရမီသီလကလည်းပဲသီလတိုင်းပါရမီမဟုတ်ဘူးအာငရုနတ်တမီတက်ပြီးတော့ယူမပဲကွာဟောကြီးသီလထောက်တည်ပြီးသားလားဘုံဘုံနတ်တမီပဲတက်လို့တော့မယ်ဆိုပြီးတော့ဒီသီလကိုထောက်တည်နေတဲ့ဆင်တော့လည်းပဲအဲ့ဒီသီလထောက်တည်တာလည်းအာတဝကိယဝုဒ္ဓနာလိုပဲပြောမှာအတောဝုဒ္ဓနာပဲနော်အတော်တွေပွားများဖို့ရန်ရဲ့ဒါအကြောင်းပဲနော်ကျေးဇူးပြုချက်ပဲအဲ့လိုတိလာမျိုးလည်းမကဘူးလို့ပြောမှာပေါ့နော်အဲ့တော့ပါရမီတိလာထဲမှာပါရမီဒါနဆိုတာဒါနတိုင်းပါရမီဒါနမဟုတ်ဘူးတိလာထဲမှာလည်းပါရမီတိလာမဟုတ်ဘူးပညာတိုင်းရောနိသမတိုင်းရောလည်းပဲဒါပါရမီဖြစ်တဲ့ပညာပါရမီဖြစ်တဲ့နိသမမဟုတ်ဘူးမေတ္တာတိုင်းရောဥပ္ပခါတိုင်းရောလည်းပဲဒါပါရမီဖြစ်တဲ့မေတ္တာပါရမီဖြစ်တဲ့ဥပ္ပခါဟုတ်ချင်မှာဟုတ်ပါပါရမီမဟုတ်တဲ့ဉာဏ်ရောဥပ္ပခါတွေလည်းပဲဖြစ်နိုင်တယ်လို့ဘယ်လိုပြောမှာပေါ့ဗျာနော်အဲ့တော့ကျွတ်တော့ကဒီပါရမီဆိုတဲ့စကားဟာခုနပြောကြတဲ့အရိယတစ္ဆာရဲ့ပါရမီလို့အရိယတစ္ဆာနဲ့တွဲပြီးတော့ကျွတ်တော့သိတာဖြစ်တယ်အဲ့လိုသိတာကြောင့်ဒီပါရမီထိုက်တဲ့ဒါနသီလဒီဉာဏ်ရောမေတ္တာရောဆိုတဲ့ဟာတွေကလည်းပဲဩဒါနတိုင်းသီလတိုင်းဉာဏ်တိုင်းမေတ္တာတိုင်းမဟုတ်ဘူးလေလို့ဆိုတာမျိုးလည်းပဲဒါသိသေးပါပေါ့အာတဝဝုဒ္ဓနာဖြစ်တဲ့ဒါနတိလပညာသိက္ခာမအစရှိတဲ့ဟာတွေကတော့ပါရမီမထိုက်တဲ့ဟာတွေပါပေါ့ဟုတ်တော့ပါရမီထိုက်တဲ့ဒါနတိလပြင်ကတော့အာတဝခယဖြစ်တဲ့ဒါနတိလဒီပညာတို့မေတ္တာတို့သိက္ခာမတို့ပဲဖြစ်လိမ့်မယ်လို့ဒီလိုပြောမှာပေါ့ဗျာနော်အဲတော့ပါရမီနဲ့စပ်ပြီးတော့သူတို့ပြောဆိုချက်ကသက္ခာမမပြောရဘူးလေပါဘူးနော်ပါရမီဒီဒါနဆိုလို့ရှိရင်ပါရမီလို့ပဲဒါမှသိနေပြီနဲ့ဒါနတိုင်းပါရမီမဟုတ်ဘူးလို့ဆိုတာမျိုးပါနော်အဲ့ဒါလေးတကယ်ပြိတ္တနဲ့ပွန်ပြောင်းနေတဲ့ခါကြတယ်လို့အဲ့ဒီပါရမီဆိုတဲ့ကလေးလေးဇတ်တော်ဆက်တယ်လို့တစ်ခါဆိုတယ်လို့ဒီတုံးလုံးကသူတို့ပြင်တာပုတ်ကလေးလို့ကောင်းတာတားထားတယ်ဟောဒီကတော့တကယ်ဆိုရင်ရှင်းအောင်ပြည့်စုံကိုဖြစ်ဖြစ်ထားဖို့ဆိုတော့ဘုရားလို့ပြောပါလားဟာအတော့ကိုအဆက်ရတယ်ဟောကအခုဥစ္စာကိုပါရမီဝဲထပ်ပြီးတော့ဒါနဲ့နောက်ကထပ်တုတ်တယ်ဆိုတော့ပါရမီဆေးပါအပြားအသုံးတွေပါလိုက်ပြီးဆက်ပြီးအဲ့ဒီကြောင့်လေဒါတောက်တယ်လို့ပြန်ပေါ်ပေါ်လာကြအောင်ပါလို့ဆိုဒါနဆိုဒါနပါရမီဒါနဥပပါရမီဒါမှဒါနပရမတ္ထပါရမီအဲ့ဒီကြောင့်သူကပြန်လာတာပါဟုတ်တယ်ဒါနပရမတ္ထပါရမီကြတော့ငါသတိတူကြီးနဲ့ဘေးမှာပရမတ္ထဖြစ်မှာတကယ်တော့လေနော်ငါသတိတူကြီးနဲ့ဆိုတာလူဝဲလူကံရုပ်နဲ့နာနဲ့ဘေးမှာဒါနပရမတ္ထဖြစ်မဲ့ပုံပြန်တော့အဲ့ဒါသူကများများရဲ့စာမှုကိုဆွဲကြတဲ့ဥပါဒံသဘောရတယ်နော်ဒီကံမင်းစကံကိုလောကမပြိစ္ဆာတိုင်းယူလောက်ပါရဲ့ပါရမီစရာအပြားသုံးစေပါရမီစရာအပြားသုံးစေပါရမီစရာအပြားသုံးစေရတယ်ဒီလိုဖြစ်နေမိုးကိုမှုန်ရအောင်ဟုတ်တယ်ဗျာဟုတ်တယ်ဗျာဒါနရယ်ဒါနဥပရယ်ဒါနပရမတ္ထရယ်ဆိုတာဟုတ်တယ်အဲဒီလိုမျိုးလို့တစ်ခုတစ်ခုကိုပဲသူကသုံးခုသုံးခုပြပြပြီးတော့သွားတာဆိုတာတော့ပို့ပြီးတော့ခိုင်မာအောင်လုပ်ကြတာတော့ဒီလိုဒီကဓမ္မသက်ကိုဟောကြတာသူတို့ပြန်များတာပြည့်ကြအကာအကာကြီးတွေအတိုင်းကြီးတွေပြပြပြရတာဟုတ်တယ်ပြန်စီပါကြတယ်မလားအဲ့ဒါဘယ်လိုလဲသိရပါလဲသူတို့ဘုရားဘာသာဆိုတဲ့သူတွေကလည်းပဲဘုရားရဲ့ဘုရားနဲ့ကြိုက်ရိုက်တွေ့ကြည့်ရတာသိတယ်ဆိုတော့ပြောပါစေတော့ဘုရားကိုတစ်ခင့်ခံတွေ့ကြည့်ရတာများတယ်ဘုရားတိုက်ရိုက်တွေ့ကြည့်ရတယ်ဆိုတော့ဘုရားဟောခဲ့တဲ့ဓမ္မတွေကိုကိုယ်ကိုယ်တိုင်ဖတ်မှတ်လေ့လာတာမျိုးဘုရားနဲ့တိုက်ရိုက်တွေ့ကြည့်ရလို့ပြောမှာပေါ့ဗျာတစ်ခင့်ခံတွေ့ကြည့်ရတယ်လို့ဆိုတာကြတော့ဘုရားရဲ့သက္ကလုံးတွေကိုအကကတာနေပြီးတော့ဇဂနဲ့ခွင့်တာကိုတချင်းပြရတာမျိုးလောက်တယ်မကတော့ဘူးလို့ပြောတယ်သူတို့ကပြောမယ်ဆိုရင်အကကတာရဲ့ဘုကနာကဒီတဲ့နောင်နာကြတဲ့ဒီသာတို့ဂန္ဒီတို့ဟုတ်တော့အဲအဲ့လိုမျိုးလို့ရေးချက်တွေကသူတို့တွေးကြတာပေါ့နော်နောက်တစ်ခါလက်ရှိကို
พอเจอที่ปกเลยอาจจะนอนไม่ดีเสียพอได้เลยที่จะมาตาเลยตาไปบ่ไปเรื่อยๆเลยครับเขาจะแล้วก็ที่สุดประมาณสิบเลยแล้วก็เรื่อยๆเลยครับใครมาต้องจะอะไรครับพบอะไรนะพี่ก็นานาเดียห้องกองนี่นานาดูอยู่ที่ยาบุตรที่หลีลูกเยอะไม่รู้ไว้พอแล้วเนาะทีนี้เดียห้องแง่ๆกองนี่ญาติอยู่ที่ยะเลยหรือเจอไม่รู้เลยญาติไอ้တော့เลยตะลงกะลงเนี่ยเลยอยู่ที่เจ็ดเจ็ดเจ็ดเลยกวยพี่ก็เลยพี่ไอ้ไอ้เนี่ยอ๋ออกุโลมาไม่เคยเลยอ่ะคือมันคือก็ไม่เข้าพูดขึ้นมาอ่าแต่เจ็ดๆคือเช่นในคราวนี้ก็ไม่มีกูเลยเล่มขึ้นมาด้วยแล้วคนกวยอัตโนมัติเลยเนี่ยแหละเสร็จออกแล้วแต่พี่อ่ะชุบเดียวปู่กูไปเลยทันทีพี่อ่ะเนี่ยแล้วได้ดีตะเกียบตัวนี้ขึ้นมาแล้วเนี่ยพุทธนาขึ้นมาล่ะอาตมาขึ้นมาแล้วอาตมาติดใจแล้วဟုတ်တယ်ကျိုးတို့မိတ်ဆွေတယောက်ရှိတယ်သူကလည်းပဲငငယ်ရွယ်နဲ့အိမ်ထောင်ကြပြီးတော့ကလေး6ယောက်လောက်ပြီးမွေး6ယောက်လောက်မွေးတော့အိမ်ကဘုံမခွာရဘူးပြောကြပါလို့လေဘုံကြောင်းကကနားတွေလည်းပဲငယ်အားနေပြီးတော့ကြီးလာပြီးမယ်ကလေးမွေးနေရတာနဲ့ဆိုတော့မရောက်ဘူးပေါ့ကြောင်းမွေးတော့သူ့ရဲ့အိမ်ရဲ့လမ်းနဲ့ချားတဲ့ဖျားကြီးတစ်ခုကိုလှုပ်အဲလှုပ်နေတာဘယ်သူဆိုဥကြုံနေပေါ့ပုပ်ပါပုပ်ပါကပေါ့တော့ပုပ်ပါဥကြုံနေရနေပြီးတော့လာပြီးတော့အိမ်မှာသူ့ကိုအတ်တာအတော့သူကနေပြီးတော့အဲ့ဖျားကြီးတဲနေတယ်။ဥတော်နေရာလည်းပဲအလူခံတဲ့အခါမှာအတော်တော်ကုန်ရတယ်ဗျ။ဒါနဲ့အဲ့ဒီတက္ကမကအင်းငါအိမ်ကြီးမှာလမ်းချတဲ့တရားပွဲလေးတောင်းငါမရောက်ဘူးလို့ထင်တော့ငါတဘောကမှာတော့တရားနာရဖို့ရမရှိတော့ဘူး။ဒါဒီကနေ့ကတော့တရားနာဖို့နာမယ်ဆိုတော့သူလည်းတင်းပါစောစောချက်ကလေးတွေပါစောစောပြီးပြီးကျွေးကျွေးပြီးစိတ်ပေါ်ပြန်လာတယ်။စိတ်ကျွေးပြီးကလေးတွေလည်းအကုန်လုံးငြိမ်သွားလို့ပြီးသွားတဲ့အချိန်ကျတော့တရားပွဲလေးစတယ်ဒီကသူကတရားပွဲလာပဲချတာဟုတ်တရားပွဲရလဲ။သွားပြီးတော့တရားနာတော့ဟိုကနေပြီးတော့အဲတရားပွဲမှာအလူခံတာတွေပြီးတဲ့ချိန်မှာဒီကနေ့နောက်ဆုံးမိတ်စနေရားနဲ့စနေရားပေါ့ဘယ်လောက်ပဲလက်ခံတော့ပြောပြ။အာအဲ့ဒါဆိုတော့တခါတည်းသူပြစ်နေပါဗျာအဲ့ဒါလည်းအဲသူနေတာပြစ်နေတဲ့အခါကျတော့ဟာတန်ငါသူကပါဒါကလူချင်းနေပြီ။အဲ့လိုပါလေသူအတော်မကြည့်လို့အတော်လည်းပုံစံပေါ်ထုတ်လိုက်တာ။ဟုတ်တယ်အမစိတ်ညှိုးလိုက်ကြပါရဲ့ဗျာ။သူတို့လေအဲ့လိုမျိုးလိုလေညှို့တတ်တယ်ဗျာပြိတ္တကဘယ်လိုပြောလိုက်ရင်ပါမှာဆိုတာသူတို့သိတယ်ပေါ့ဗျာအဲ့သိတဲ့အချိန်သူတို့ပြောလိုက်တဲ့အခါတကယ်ပြိတ္တကလည်းညှို့ခနဲ့သူပါလာတာနော်အဲ့ပါလာပြီးတော့သူ့နားနဲ့ငကကိုဖြုတ်ပြီးတော့ခါရူသွားလူပြောတာပေါ့ဗျာသူ့ယောက်ျားကအဲ့ဒီဘုရားမှာလုံနေတဲ့ဘယံပြာကြီးပြောကြဘယံပြာကြီးဆိုတဲ့အခါကျတော့သူမိမကတော့ဝါနာအဲလဲနဲ့ညကျတော့ပြောတော့တာပေါ့ဗျာဘုရားဝဲကပြန်လာသူကအဲ့လိုပဲငကလူခဲ့ပြီလို့ဆိုတဲ့အခါကျတော့မိမကယောက်ျားသိဆိုးတော့ဆိုတော့ဟာဒီမိမငါမပြောပါဘူးပြောနေပါမှမသိညာမှမသိနေပေါ့လေကြီးတော့တာပေါ့ဗျာအဲ့လိုမျိုးအလူလောက်တာကိုကြီးရကောင်းလားဆိုပြီးတော့တခါလဲတော့ကြောချင်းပေးပြီးတော့အိတ်နေတာလေကခွန်ညာလောက်ကြာပြီးတော့သိကောက်နေကြတာပေါ့ဗျာအာတော်ရီကဘယ်လိုယိုသိနေလဲပေါ့နော်ပြောနေဘလို့ကြိုးပူအောင်လုပ်တာတဲ့အဲ့လိုမျိုးလို့တခါလဲယိုကြည့်ကြတာဗျာနော်ယိုကြည့်အောင်ပြောလိုက်ရင်ဒီလိုအညှိုးငင်သက်ကွင်းရလဲမိသွားတာပေါ့လားအဲ့တော့လေသူတို့လည်းယူပြီးသွားတာလည်းပြောကြတယ်အဲ့တော့ကောင်းမှုကုသိုလ်တိုင်းများအာတောကရံဝဟံဟောတော့မမှတ်လိုက်နဲ့လို့ပြောရတော့မှပဲကွာနော်ကောင်းမှုကုသိုလ်တွေကလည်းပဲယူပြီးတာပဲမကောင်းမှုအကုသိုလ်ကတော့မပြောနဲ့တော့ယူပြီးတာပေါ့နော်အဲ့ဒါစိတ်တစ္ဆာဆိုတာလည်းစိတ်တစ္ဆာနဲ့ပြောစိတ်တစ္ဆာနဲ့ဆွဲဆောင်နေရတာပြောလေပြောတယ်လေဒီဒီဓမ္မပြည့်အောင်နဲ့ဓမ္မကြီးရမှာပေါ့အဲ့ဒီလမ်းလေးအခုခဏလေးပြီးတော့ပြောတော့မင်းရတယ်ကွာအာမညာဟုတ်တယ်ဟုတ်တယ်ဒီလိုလည်းတကယ်ပေးခြင်းစရာကောင်းတာပဲအဲ့ဒီမှာရှိတဲ့ဟာတော့ဒီတစ်ခါတည်းကိုဆက်ပထားဝဲကိုပေးခြင်းစရာကောင်းတာဟုတ်တယ်ဟုတ်တယ်ဖြစ်လာအောင်ဟုတ်တယ်သူတို့ကိုမြောက်လုံးလည်းပဲသူတို့ကိုယ်တိုင်ကလည်းပဲအဲ့လိုအမြောက်ပြီးကြွခဲ့ရဘူးတဲ့တူလေကြအဲ့တော့သူမြောက်ငါပဲလို့မြောက်လိုက်ရင်လည်းသူလည်းကြွလာမှာလို့ပြောသူတို့သိတဲ့ပုံစံတွေကြအဲ့လိုမျိုးလို့ဖြစ်တဲ့တည်းသူတို့လည်းလောက်တတ်တယ်လို့ပြောရမှာအဲ့တော့ဆက်ဆက်တော့လူမမလုံးနိုင်ရတယ်တကယ်အကျောင်းကြီးလက်လွတ်တော့ပါအောင်ဆိုတော့ဟုတ်ကဲ့အကျောင်းကြီးတော့၃၀ရောက်နေပြီဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးလူနဲ့ပဲသူတို့ဒီဒါနတွေကိုသင်တယ်ပဲတောင်းခံတာပဲတောင်းခံတော့လေအဲ့လိုဒါနမျိုးလှုပ်လိုက်တော့လေအတဝဝုဒနာပဲဖြစ်ပါပဲပြောပါမယ်တော့အတဝခရတော့မဖြစ်ဘူးလို့ပြောရမှာပဲဒါအဲ့တော့အတဝခရမဖြစ်တဲ့ဒါနအတဝခရမဖြစ်တဲ့သီလအတဝခရမဖြစ်တဲ့မေတ္တာတွေလို့ဟုတ်ပညာတွေလို့ပေါ့ဗျာဒါရီကတော့ဒါပါရမီလို့ပြောလို့မရဘူးလို့ပြောမှာပါတော့။ဘာလို့ဆိုတော့ခုနကပြောခဲ့တဲ့ဗုဒ္ဓရဲ့ပါရမီကိုဒီအရိယာပစ္စတို့ရဲ့ဒါအရိယာတို့ရဲ့ပါရမီဆိုတော့အရိယာဖြစ်ဖို့ရန်ရဲ့
시간 셀렛도 타오바르죠. 자, 구나 리아 지부양의 시간 셀렛 타오바 시마마호부 아드라세야 마호의 거야. 아드라세야 시바마 리아르의 시부아부양의 시간 셀렛 시마마라 엘루멜루 시에요. 그래서 병원에 바르미로 수단에 다나 도로 바르미로 수단에 왜 ਉਦੋਂ ਬਰਮੀ ਜੀ ਬੋ ਜਿਹੜਾ ਹੈ ਉਹ ਲੋਕ ਜਾਣਾ ਆਪੀ ਕਰੇ ਨਾ ਉਹ ਮੇਜੇ ਹੀ ਹੋ ਗਿਆ ਮੇਜੇ ਹੀ ਜੋੜਾ ਦਾ ਹੌਦੇ ਮਤਲਬ ਮਤਲਬ ਨਾ ਜੋੜਾ ਹੌਦੇ ਤੇ ਜੋ ਉਹ ਚਾਉਂ ਦਾ ਵੀ ਤਿਆਰ ਠੁੱਟਾ ਤਾਂ ਮਾ ਵੇ ਬਾ ਤਿਆਰ ਆ ਗਏ ਲੋ ਸਾ ਉਹ ਬਰਮੀ ਜੀ ਬੋ ਇਹ ਲੋਕ ਦਾ ਬਰਮੀ ਜੀ ਬੋ ਦਾ ਤੁਰੋ ਲੋਕ ਦਾ ਆ ਲੋ ਪੇ ਜੋੜਾ ਨਾ ਤੇ ਦੀ ਮਾ ਤੇ ਮਾ ਰੋ ਆ ਲੈ ਲੈ ਕੇ ਨਾ ਤਕੂ ਮਾ ਅਚੀ ਨੀ ਨੀ ਸੀ ਤੇ ਨੀ ਜਾ ਲੈ ਸੀ ਲੈ ਕਾ ਲੈ ਲਾਈ ਨੇ ਕੋ ਅਚੂ ਪੀ ਲੈ ਮੈਂ ਤੇ ਮਾ ਲੈ ਮਾ ਐ ਲੋ ਨੇ ਤੁਰੋ ਦਾ ਆ ਦਰੋ ਆ ਲੈ ਦਾ ဒါတို့ရဲ့အဲ့လိုတွက်ချက်ကြီးရတော့ပြန်ဒါတို့ယူကြီးတာကြီးပေါ့နော်ညှောသွားမဲ့ဟာကြီးပေါ့ညှောသွားမဲ့ဟာကြီးကိုကိုလုံနေတာတော့မှလဲကိုဟာကိုသုံးရင်ဆိုင်မသိဘူးပေါ့ဗျာညှောတာမှမသိခံတာမှမသိဘူးပေါ့ဗျာဒါမသိတဲ့အတွက်ကတော့အဲ့လိုမျိုးလိုပေးတမ်းမှုမျိုးထောက်တည်မှုမျိုးပွားများမှုမျိုးကတော့အပါကြီးဖြစ်မှာမဟုတ်ဘူးလို့ပြောမှာပေါ့အဲ့ဒါလည်းပဲဒါနတိလပညာတို့မေတ္တာတို့ဓာတ်ပါရမီလို့ကြီးပဲသဘောကလုံးသိနေတယ်ဗျာနော်ဒါဒါနာတို့တိလာတို့နိခမတို့မေတ္တာတို့ဥပ္ပခါတို့ပညာတို့ဆိုတဲ့ဟာတိုင်းပါရမီမဟုတ်ဘူးလို့ပြောတော့သူတို့ခွဲကြရမယ်ပုံကြည့်ကြတာ။ဆရာကဖြစ်တာခဲ့လိုက်။ဟုတ်တယ်။သူတို့ခုမှမဖြစ်ကြဘူးလို့ပြောတာ။ဟုတ်တယ်လား။အဲတကယ်ကိုပဲအကျုံးမရှိဘူးနိခမစဉ်လည်းပဲတခါတောထွက်တယ်ပေါ့နော်။အကျင့်ကျင့်တယ်ပေါ့။ဒီအကျင့်ကျင့်တဲ့စဉ်ဒီကျင့်ကတော့နည်းနည်းကျင့်ရင်နည်းနည်းတော့ရမှာပဲ။နည်းနည်းကျင့်ရင်နည်းနည်းရမှာပဲ။သူတို့အဲ့လိုထင်နေတော့ဟုတ်တယ်ရတော့ရမှာပဲ။อยู่ซี้ได้อ้ายสีก็เหมียวได้อะอย่ายามล่ะสมมุติสั่นแตกได้อ้ายสีมาสั่นในเนี่ยอ้ายยามล่ะอริยะเสงก็တော့อุฑันตอดะอแท้สั่นได้อ่ะล่ะหมดล่ะจิตวิราปฏิสัตตมุปปัตตองมันไม่ยึดเสียชิ่เสร็จไปแล้วไม่ยึดเสียรอบเนี่ยนอกเปลี่ยนไปแล้วปี่ราမျိုးเสียอ่ะหมดล่ะอตอดะก็ไม่ใช่เว้ยเนี่ยဟုတ်တယ်ตะแกรอไอ้อุฑันตอดะผิดตาหาอตอเทียผิดตาเว้ยล่ะเนาะอตอดะผิดตาหาอตอเวทนาผิดตาเว้ยหรือรู้ပြောออกมาล่ะเนาะအဲ့တော့ဒါနာတိုင်းပါရမီလို့မလုပ်ပေးပါနဲ့သီလတိုင်းပါရမီလို့မလုပ်ပေးပါနဲ့လို့ဒီလိုပြောအောင်ပါနော်အဲ့ဒါနာတွေသီလတွေမှန်ရင်ကတော့တရားကြည့်ဖြစ်ကျတော့ပါရမီကြီးကြီးပဲအဲ့လိုမျိုးလို့လောက်တတ်နေတာတရားတရားခေါ်တယ်လို့လည်းပဲလူကြီးသားတယ်ဟုတ်တယ်ပေးလည်းမပေးတယ်ဟုတ်တယ်ဆိုတော့သိကြတာကတော့အတ္တတရားကိုဆိုရကိုညွှန်ကြောင်းအပြည့်အရိယာတို့ရဲ့ရှင်းရှင်းကြောင်းတက်တာလိုအပ်တာပဲလိုအပ်ပါတယ်သိကြတဲ့အချက်နဲ့ဟုတ်တယ်သိကံဖြစ်နေလိုအပ်ပါတယ်ကျေနော်ပါအတကယ်လို့မှဒီအခြေခံမရှိဘူးဆိုရင်တော့ဓာတုခဲရင်မှာပေါ့ဟုတ်တယ်ခင်ဗျာဉာဏ်ရဖြစ်ဖို့ဟုတ်ပါတယ်အများကြီးအခန့်သားဖြစ်နေမှာဖြစ်နေမှာပေါ့တကယ်တကယ်ဖြစ်နေဟုတ်ပါတယ်ပေးတဲ့ပေးတိုက်တာလောက်တော့မပေးတတ်ဘူးလို့ဆိုရင်တော့တကယ်သူ့ကိုဘယ်သူကနေပြီးတော့မေတ္တာထားတာကိုသူရမယ်ပေါ့အဲ့လိုမှမရဘူးဆိုရင်လည်းဘယ်လိုလုပ်ပြီးပရဒေါသောဒါကလည်းသူရမယ်ပေါ့ပရဒေါသောဒါမှမရဘူးလို့ဆိုရင်အရိယာကိုကိုယ့်ဘာသာကိုပေါ်နိုင်ကြတာမှမဟုတ်တာပေါ့လားအဲ့ဒီလိုဘုရားပေါ်ခဲ့တာကနေအဆင့်ဆင့်ရကြသူတွေကြီးကတာရရနိုင်မှာပါဗျာရနိုင်ကြပြီအဲ့ဒီလိုပရာရောသောတာမှမရရင်တော့ကိုယ့်ဘာသာကိုယ်ရောအရိယာပြောင်းလုပ်နိုင်ဖို့ကခင်းပြီးတော့ပြောမှာပါအဲ့ကြပါရမီဆိုတာလိုပါတယ်အလိုပဲမဲ့ပါရမီဆိုတာတော့အရာခတ်သိင်းရဲ့ပါရမီလည်းပဲအရာခတ်သိင်းရဲ့အခြေခံလည်းပဲပါရမီပြောတာမဟုတ်ဘူးအရိယာတစ္ဆာရဲ့အခြေခံဖြစ်တဲ့အချက်လက်ကိုမှပါရမီပြောတာအဲ့ဒီအချက်လက်တွေကလည်းပဲဒါနတိလာဟာအထက်လက်ဖြစ်နေတယ်ဒါနတိလာတိုင်းချင်းအထက်လက်မဟုတ်ဘူးပါရမီမဟုတ်ဘူးလို့ပြောတာကျေပါဟုတ်တယ်အခုတော်မြတ်ဘုရားဘာသာပါဗျာအဲ့ဒီဂလိန်ကျူးရလို့ဗျာဟုတ်တယ်ဗျာဒါပေမဲ့ဒါကြီးအပြေကောင်းကြီးကိုပြင်ကြလိုက်တာလေဒါပါရမီဖြစ်တော့လို့ပါဘောဘယ်မှာအတုံးရှိပါဘူးဟုတ်တယ်ဗျာအဲ့ဒါအဲ့ဒါအဲ့ဒါတော့တကယ်လည်းပဲအရိယတစ္ဆာကကွဲနေတော့အရိယတစ္ဆာဆိုတဲ့အလင်းရလည်းပဲတမုံတမွားမှမရှိတာဆိုတော့သင်ရမြန်နဲ့မှန်းလို့တော့လေဒီလိုလို့ပါပါတယ်တိရစ္ဆာပဲကြောက်ပြဘယ်လိုပဲလုပ်ကြရတာပဲပေါ့တာကိုမှမမြင်ရတာဟုတ်မြင်ရတာအတွက်လုပ်ရတာလို့ဆိုတော့ကိုယ့်ရဲ့စိတ်အနာဂတ်ကြီးကိုလည်းပဲကိုယ်အမှောင်လုံးလုံးအလင်းမရှိဘူးကိုယ့်ရဲ့နောက်နှောင်းကိုလည်းပဲနောက်ကိုလည်းပဲဘာမှမမြင်ဘူးလုံးလုံးပိတ်ပိတ်အောင်မှောင်နေတာဆိုတော့ဒီထဲထဲကြီးကဘယ်လိုလာခဲ့မှန်းမသိဘယ်လိုမလာခဲ့မှန်းမသိအဲ့လိုမျိုးလိုဖြစ်တာမဟုတ်လားတခါခုရှိနေတဲ့ကိုကိုလေးပေါ်ကြတော့လည်းပဲကိုကဘာမှမသိဘူးလူထဲမှာအရင်ကမမြုပ်အောင်လေးပဲအသာလေးပဲလုပ်နေရတာလို့ပြောကြတော့နော်ဒီထဲမှာကူးခတ်နေရတဲ့လူလိုပဲလို့ပြောအောင်ပါနော်ငါတစ်ခွက်ကလေးခြော်သွားရင်
เราจะลูมีดาไว้เสด็จมาเราไหมสุบินกันล่ะจะลูมเขาล่ะไอ้เราเจ้าแม่สิลูอันนี้มาอ่านแนวไหมหรือเจ้ามาบ่ที่แท้มาตีได้ตีได้ตูได้ยานี่ก็ตีเดียวโกรามาย่าเนาะไอ้ลูมันขึ้นไหนบุญเจ้าเจริญมาโอเคไอ้เราลูนี่นี่มันแค่ไหนขนาดใหญ่เขาบ่แต่เช่นเดิมเลยจะเลยเนี่ยที่อเมริกาเนี่ยจะเลยจะอะไรจะรู้ว่าจะเขาบ่อะไรอันที่ดีตัวยาลดตัวเดชิกานาเดชิกานาล่ะยิ่งเอาบ่ก็เดชิกานาโรเดชิกานาราโรเนี่ยอะไรก็เจอตัวอะไรกันเจ้าเจนตัวเราตัวเรานิ่มๆดีๆเจ้าเสียที่เราเจอตัวอะไรอย่างเงี้ยแต่เมื่อจุดว่าเราติงหัวตาที่เนี่ยเวลาเชื่อมันมันนี่ก็รู้เจ้าเลยเนาะตัวนิ่มดีๆเลยจุดว่ามันนิ่มดีก็รู้เลยว่ามาบ่เนาะไอ้ลูกนี่ลูกจุดลูกโบราณอะไรอยู่อย่างนั้นเช่นเดียวกันมาเราเฝ้าในใจได้ไปเนี่ยเราแต่จู่ๆจะไปเกลี้ยงมาเรียกป้องจาระมาที่ป้องนี่จาระลีหาจะเกเรแต่เปล่าเนี่ยลู่ล็อกกะตัวต้องจ่ายเลยลูกว่ากูเนี่ยที่เราแค่แค่ที่จาระเอาหมาหูเนี่ยปุ๊บจะทำยุ่ยเลยเสียงเลยยับท่าจาระเลยเพราะถ้าเปลี่ยนหน้าท่าที่เดี๋ยวให้ลูกทำอยู่แต่จู่ๆที่จะมาบ่เนาะแต่ลูกมีลู่ยี่ชาจีเลยอันนี้ตัวยาเลยตัวยามาลูกจะออกมาแล้วแต่ลูกตัวยาเนาะตาเลยไปกูที่เนี่ยนี่ว่าดีรับเสด็จด้วยคุณยายที่เรียกว่าแล้วแบบปูวิจอดยาขึ้นมาแล้วโอเคคุณยายแล้วตอนนั้นเราจะยาสูรุ่งไอ้มุมมุมมามาไปคิดอะไรคิดอะไรไอ้มุมมุมมามาคิดอะไรมาพองารุบอมากุกุงตุบุญยาวนี่แหละที่ตอนนั้นเราบอกแล้วเนาะงารุบอมากุกุงตุบุญยาวนี่แหละเนาะงารุบีมที่ยามขานเนี่ยพอตอนนั้นจะยากลิ้วรถเนี่ยแต่ฉันจะยามาเรื่อยๆไปติดท่านในวันนี้ลูกเดียวผ่านไปแล้วเนาะเอาลูกตรงนี้เนาะงั้นเราจะยังคงมาเล่นนี่นี่ราติดเชื่อยังคงมาต่อมายังคงเนี่ยก็ให้ด้านลูกสุดเลยที่เดียดินจ่าได้ฐานาเรื่องงั้นเราไม่เจ็บเลยจ้ะสมัยที่ก้าสุดเลยพูดมีดีฮอร่าเด็กงั้นเราฮอร์นี่จ่าเราลูกเดียวมาเนาะสมัยที่ก้าพูดมีดีมาตู้บวยจีเลยทำมามาตู้ฮอร์มาเนาะงั้นเราอ่ะเมื่อนั้นกูจะมาตาลายืนเนี่ยบวยจีที่นี่ราสุดเลยแค่เราไอ้ตู้เรื่องมาตรงอยู่อย่างนี้อะไรพลอกแค่ๆไปเลยบ่ตรงพลอกอ้ามยิ่งมาหมดเลยตรงหมดตรงที่มาเยาว์ตาไปไหมตรงบ้านมันตั้งบุมาท่าจัดที่มาละแต่แกเราตรงตั้งบุท่าจัดเดนี่ท่าที่ที่ให้เต้าเปล่าหมู่อ่ะเล่นได้บินเล่นได้บินลาบ่ตาลิ้วจะดูที่จ่ามาเลยนะตาลิ้วจีบก็จะแกเว้ตรงที่มาเยาว์เลยปวดไหนเลยเยาว์ลูกตรงอยู่เยาว์ตาเลยสิที่ที่ให้เล่นได้หมู่อ่ะตรูตะแกโกตูเอตูชะไปไหนเนี่ยเนี่ยเตียวตูชะไปไหนเนี่ยสิอ่ะอยู่ไปมาล่ะดาเปลี่ยนบัวแล้วเปลี่ยนบัวมาเลยตูเยอะไปดิจิกะโอเคไปดิจิกะเออเมื่อทุ่งนี้ใต้ดอญีก็เราไม่หนีไปไหนหรอกกูบอกอ่ะบ่เนาะดาพอเท่าเนาะตบบาหรือบอกอ่ะบ่เนาะดาแล้วเว้ยถ้าจะดนายอ่ะเนี่ยถ้าจะนารามะลงพี่ดองกูนายလုံးမိသားပြီလို့ရှင်တော့အဖေကပါပြောဖေကပါပြောတာဆိုတော့ဟောကျတို့မင်းကြီးကကျန်းတက္ကမတယောက်ပြောတယ်လို့ပေါ့အဲဒါမင်းတို့စကားစင်ကြတုံးကျူတယ်ဆိုတော့စင်ကြတော့ဆိုလို့ရှင်ဒုတ်နဲ့ထိုးရလို့ရှင်ဒိန်ညာဖြစ်ဖြစ်ပေါက်တာတယ်ပေါ့ဆက်တော့ငါဟောဆက်တော့မှာပေါ့အဲဒီလိုမင်းတို့စကားစင်ကြတုံးကျူတယ်ရှင်မင်းစကားဆိုလို့ရှင်ဘယ်ဟာဖြစ်ဖြစ်ပေါ့ရောက်ဘူးလို့မရှိဘူးပေါ့ရောက်တယ်ပေါ့ဒါအဲဒီလိုမျိုးတို့တို့ရဲ့ရောက်စကားနဲ့ပြောတာတကယ်ကြတော့ကျတို့အခုစကားလည်းနော်တကယ်ပဲဘယ်များပြည့်ကျတို့ဘယ်เจ้าญาณเนี่ยตัดไล่ตัดไล่ปอกดาหมาလို့ပြောอ่ะเนาะไอ้လိုမျိုးလို့ပေါ့ဒါกว่าตุ้ยขွန်နိုင်ပါดิလို့ပြောอ่ะဒီไล่ตาดิตันตระดุขะญาณยิบเลยละตัดตัดဟုတ်ပါတယ်ဟဲ့ตัดตัดဟုတ်ပါญาณดาวดากูอ่ะกระโดดญาณญาณละญาณญาณญาณเลยว่าเด้อคือนี้ဟုတ်ပါတယ်ญาณไอ้လူนี่มาตะคู่တော့ကြည်တော့ပေါ့ဖတ်ๆတော့ม้อနေတာပေါ့ตากูบัวนี่เนี่ยกูบัวพัดๆม้อนี่จ๋าละดิตายชายาวุ่นนี่ชายาบ่จ๋าตะเกร้อไอ้กระโดดพัดๆม้อดาอาเจ้านี่เล็ดแต่บดุร้องลงเมยินตอมมาคุณน่ะตังกระหาลูกเปียวอ่ะเนาะตะเกร้อไอ้ตะหลอกม้อตินน่ะเราบ่ถูกกูลูกเปียวอ่ะกูลุ้งไหนตะหลอกลุ้งจ๋าล่ะลูกเปียวจ๋าละเนาะกูลุ้งไหนเนี่ยอกแขี้ยานี่จ้ะกูลุ้งจ๋าละเนาะดาลิโกตึกี้ตะม้อยี้ตะบอยี้ลุ้งนี่กูอย่างน่ะบ่ถูกกูลูกเปียวอ่ะบ่แต่บางลูกม้อดาเราสิใส่ม้อดาลูกเปียวอ่ะดูม้อราสุดาแต่ใส่ม้อราบ่ใส่ม้อราบ่รู้ม้อราแล้วสิกูนอกแล้วไม่มีอะไรกูชื่อแล้วไม่มีอะไร
ู้ฟังน่ะบ่ล่ะเออแต่ก็เลยဟုတ်တယ်ไอ้นี่ไม่รู้จักกะม้อล่ะเลยบอกแต่แกก็ตู้ชื่อแต่ไอ้อย่างอะไรอะเลียได้ล่ะกดตามเนี่ยเนาะสิ่งนี้ไม่ม้อเสียหมดกูเลยบอกนะเนาะเออกูลงเสียชื่อล่ะแล้วลงมั้ยเออกูลงเสียชื่อล่ะลงตะโลกูมีเสียชื่อได้อติญญาปัญญาไว้เสียอะไรเลยเว้ยเหมียวนี่ท่านเนี่ยเออไอ้นี่မျိုးตาส่วนลูกโลกอ่ะด้วยอ่ะอยู่ไม่แน่ขึ้นมาล่ะกูด้วยแล้วเว้ยตาอยู่ไม่ได้